ပုံမှန်905ကကြီနဲ့တရားစွဲဆိုခံထားရတဲ့တရုတ်ဆောင်ရဲတိုက်ကိုဒီကနေ့လီဇမ30ရက်နေ့မှာအလုတ်ကျန်းနဲ့ထောင်ဒဏ်3နှစ်ချမှတ်လိုက်ကြောင်းသိရပါတယ်။တရုတ်ဆောင်ရဲတိုက်ဟာ2015ခုနှစ်မဲဆွေစည်းရုံးရေးများမှာတက်ကြွစွာပါဝင်ခဲ့သူလည်းဖြစ်ပါတယ်။2021ခုနှစ်စစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ဆန္ဒပြလှုပ်ရှားမှုများမှာလည်းပါဝင်ခဲ့ကဧပြီလ3ရက်နေ့မှာပုံမှန်905ကကြီးနဲ့မူရဲ့ပုံမှန်16ကငယ်တို့ဖြင့်ဖမ်းဆီးတင်းချင်းခံခဲ့ရပါတယ်။ရဲတိုက်ဟာအနုပညာလောကမှာအချိန်တော်ကြာဖြတ်တန်းခဲ့သူဖြစ်ပြီးအနုပညာနဲ့ပတ်သက်ရင်အရေးယူသူသူဖြစ်တယ်လို့မှတ်ချက်ပေးခံရသူတဦးဖြစ်ပါတယ်။ရဲတိုက်ဟာမထင်မရှားဇယုံနေရာကနေပါဝင်ခဲ့ရမှာဇက်ဆောင်အဖြစ်ရိုက်ကူးခွင့်ရခဲ့တဲ့သူ့ရဲ့ဒုတိယမြောက်ဇလန်းအမင်းဆိုတဲ့စကားနဲ့ပြိသက်အားပေးမှုရလာခဲ့သူပါ2013ခုနှစ်မှာရန်ကုန်မြို့စိတ်မေရီကျောင်းရှိစိုင်းပုတ်ကိုင်ဆန္ဒပြမှုတွေကြောင့်သာသနာညှိနှိုင်းစေမှုတို့ဖြင့်ထောင်ဒဏ်တစ်နှစ်ချမှတ်ခံခဲ့ရပါတယ်တဖန်2013ဇွန်လိုင်လမှာဘကိုးကြောက်တကားမြို့တွင်စီးကြောက်လို့ယူဆရတဲ့အရွယ်6ကျက်သားလောက်ပဲဖမ်းဆီးရရှိမှုဖြင့်ထောင်ဒဏ်6နှစ်ချမှတ်ခံရပြီး2019ခုနှစ်မှာပြန်လည်လွတ်မြောက်လာခြင်းဖြစ်ပါတယ်။ရဲတိုက်ပြန်လည်လွတ်မြောက်လာပြီးရဲ့နောက်ဥပဒေပညာလုပ်ငန်းများကိုဆက်လက်လုပ်ကိုင်ခဲ့ပြီး2019ခုနှစ်မှာတော့တရုတ်ဆောင်ဒေါင်းဝမ်မုံရွှေရီတို့နဲ့တွဲပတ်တရုတ်ဆောင်ထားတဲ့ဒန်နာယီမိုးစကားဖြင့်အောင်မြင်မှုတွေပြန်လည်ရရှိခဲ့ပါတယ်။တရုတ်ဆောင်ရဲတိုက်ဟာစစ်ဗေဒနာရောဂါခံစားနေရသူတို့ဖြစ်ပြီးဧပြီ3ရက်နေ့ဖမ်းဆီးမခံရခင်တရက်နေ့တိစစ်ရောဂါဆရာဝန်နဲ့ပြုတ်နေရတာလို့ရှင်းနေဦးခမောင်မြင့်ကဆိုထားပါတယ်။ဦးရဲ့စေဝါလက်ဝယ်ဖမ်းဆီးရရှိမှုဖြင့်ထောင်ချခဲ့စဉ်တုန်းကလည်းရဲတိုက်ဟာစိတ်ကြရောဂါနဲ့မိမိကိုယ်ကိုတတ်တည်ဖို့တုံးချိန်ကိုကျူပန်းခဲ့တယ်လို့လည်းသိရပါတယ်။ဘာသာရေးမှာရှိတဲ့စိတ်ကြမ်းမာရေးဆေးရုံမှာတက်ရောက်ခဲ့ဘူးသူလို့စိတ်ရောဂါအတုတ်ကုဆရာဝန်ကြီးများနဲ့လည်းလက်တိုက်ကုသမှုခံယူခဲ့ရသူပါ။ရဲတိုက်ဟာလူငယ်တဲ့တစ်ပေါင်း20လောက်ကတည်းကမိမိဆေးဝါးနဲ့မနွယ်တဲ့စိတ်ကြမ်းမာရေးဆေးဝါးတွေကိုစင်ဆက်မပြတ်တောင်းနေရတဲ့သူဖြစ်လို့သူ့ရဲ့ပုံမှန်တဲ့ဟာမိမိဆေးဝါးတုံးဆွဲထားသူလို့ဖြစ်နေတာတွေကြောင့်မိမိဆေးဝါးတားကောင်းရဲ့လို့မထင်မြင်စေချောင်ရှင့်မီဥက္ကမမင်းကလည်းရှင်းပြပြောဆိုထားဖို့ပါ။ရဲတိုက်ဟာထွေးထက်လွန်သူတယောက်ဖြစ်ပြီးတပီးဝိစုံအပြည့်စုံဝိစုံထားရတာကြောင့်ဒီဇင်ဘာ15ရက်နေ့မယံကုန်းရုံးထုံစင်ကဒရိမိမျိုးလဲကြသွားခဲ့ရလို့ဒေါက်တာမောင်မောင်ဦးကအရေးပေါ်ကူတာပေးခဲ့ရတဲ့ကြောင်းသိရပါတယ်။ရဲတိုက်ဟာပုံမှန်905ကကြီးနဲ့မြို့ရဲ့ပုံမှန်16ကငယ်တို့နဲ့အမှုဖြန့်ထားခင်ရတာဖြစ်ပြီး905ကကြီးအမှုကိုလာတာမျိုးမှရဲစခန်းမှာအမှုရင်ဆိုင်နေရင်းနဲ့မြို့ရဲ့16ကငယ်အမှုအတွက်မယံကုန်းမြို့မှရဲစခန်းမှာရင်ဆိုင်နေရတာဖြစ်ပါတယ်။ရဲတိုက်ကိုဒီဇင်ဘာ29 28နဲ့29ရက်နေ့တွေမှာစစ်တိုက်စစ်ဆေးမှုတွေပြုလုပ်ခဲ့ပြီးဒီကနေ့ဒီဇင်ဘာ30ရက်နေ့မှာ905ကကြီးအမှုအတွက်ထောင်ဒဏ်3နှစ်နဲ့အပိတ်အမိန့်ချမှတ်လိုက်တာပါ။905ကကြီးအမှုတွေကိုမြင်မြန်အမှုစစ်ပြီးမြင်မြန်အမိန့်ချမှတ်နေကြောင်းသိရပြီးဒီပုံမှန်နဲ့တရားစွဲဆိုခံထားရတဲ့ကျန်အမှုပညာရှင်များရဲ့အမှုတွေကိုလည်းနေ့တိုင်းရုံးထုတ်ကတန်းဆက်နေရလို့လည်းသိရှိရပါတယ်ရှင်။